မာလီတရားရဟိုင်းတို့လိမ္မော်ကြီးမှာဗီတာမင်စီကျင်းဝါစာပါဝင်လို့ကိုခံအားကောင်းစေပါတယ်လိမ္မော်ပန်လေးတွေနဲ့တကြားလုံးဝမပါဝင်တော့ကျန်းမာရေးအတွက်တင့်တော်တာပေါ့ဗီတာမင်စီကျင်းဝါစာပါဝင်နဲ့မာလီတရားရဟိုင်းတို့လိမ္မော်ကြီးစစ်စစ်ဒီနေ့နော်မန်လာရှယ်နေမှာကြောက်တဲ့ပါတီစုံဒီမိုကရေစီထွေထွေရုပ်ောက်ပွဲအတွက်တောင်ကုန်းမြို့ကမက်ဆန်နာရှင်ပြည်သူတွေကမန္တလေးမှာဆန္ဒမဲစတင်ပေးနေကြပြီဖြစ်ပါတယ်တောင်ကုန်းမြို့ပေါ်လင်းရွက်ကကမဲယုံ28ရက်မှာမဲပေးကြမဲ့မဲဆန္ဒရှင်ပြည်သူတွေဟာမဲပေးရမဲ့အလှည့်ကိုစီတက်ပြီးစောင့်ဆိုင်နေကြတာကိုတွေ့ရပါတယ်မဲဆိုတာဟာပြည်သူရဲ့အသက်ဖြစ်ပြီးကိုပေးလိုက်တဲ့မဲရပြကအရေးကြီးတယ်လို့ယူဆတဲ့အတွက်လာရောက်မဲပေးတာဖြစ်တယ်လို့တောင်ကုန်းမြို့ဒေသခံမတ်ခင်ခင်သူကပြောပါတယ်ဟုတ်ကဲ့ပြည်သူရဲ့အသက်ပေါ့နော်ကိုယ်နိုင်ငံဘုံကျိုးတိုးတဲ့ပေါ့အတွက်ဆိုရင်ပြည်သူရဲ့မားတဲ့တောင်းဝန်ရှိရယ်ပြီးတော့လောက်ကိုင်စလောက်နိုင်တဲ့လူရယ်ပေါ့အရေးချင်းစီးရဲ့သူရယ်အဲ့တော့နေရာကောင်းကိုရောက်စီခြင်းနဲ့အဲ့ဒါနဲ့ပြည်သူရဲ့အသက်တွေဒီမျိုးပါတင်ဆက်တာပါမဲယုံတစ်ခုစီမှာအထူးရဲ့၄ရောက်စီစောင့်ချက်ထားရှိသလိုပြည်သူရဲ့တစ်ဖက်ကလည်းမဲယုံတွေကိုလှည့်လည်စောင့်ချက်နေတာကိုတွေ့ရပါတယ်တောင်ကုန်းမြို့မှာမဲဆန္ဒရှင်လူဦးရေတသိန်းကျော်ရှိပေမဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရက်ွက်တဲ့ကြေးရအုပ်စုတွေကိုရွေးကောက်ပွဲဖျက်သိမ်းလိုက်တဲ့အတွက်မြို့ပေါ်လေးရောကကလူဦးရေ2000ကျော်ပဲမဲပေးခွင့်ရတော့တာလည်းဖြစ်ပါတယ်ဒီကနေ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြန်တဲ့ NLD ပါတီကကိုယ်စားလှယ်3စလုံးဟာအခုချိန်ထိရခိုင်တပ်တော် AA ရဲ့ဖမ်းဆီးထိန်းသိမ်းထားတာကိုခံနေရဆဲဖြစ်ပါတယ်ပြည်သူတယောက်ရဲ့တာဝန်ကျေပွန်မှုအတွက်မဲလာပေးရတာဖြစ်တယ်လို့တောင်ကုန်းမြို့ကဦးစောမင်းလန်ကမြန်မာနောင်းကိုပြောပါတယ်အနာမေးလာရောက်တဲ့ပေးရတဲ့အကြောင်းရင်းဆိုတော့ဒါပြည်သူတရားရဲ့တာဝန်ကျေပွန်ဖို့အတွက်ပေါ့ဒါမေးလာပေးရတယ်ပေါ့မေးပေးတဲ့အချိန်မှာလည်းလုံးဝပြေးမဖြစ်အောင်အမမဖြစ်အောင်လူကြီးတစ်စိမ့်နဲ့အပိတ်ဖြစ်ဖြစ်ပါမေးပေးသူတွေအနေနဲ့မေးမပေးခင်ယောဂစစ်ဆေးမှုကိုခံယူနိုင်မှုအတွက်တဦးနဲ့တဦး6ပေကွာကနေမဲယုံနယ်ကိုဝင်ဖို့တပ်ဆိုင်ရာယောဂဝဲကော်မရှင်တွေကစစ်ဆင်ပေးထားတာကိုလည်းတွေ့ရပါတယ်ခင်ဗျာ